အမေဟောဒီမှာဖက်နဲ့တဲ့ရောက်လာပြီနိလေကိုဖက်နဲ့တဲ့လားဟဲ့စစ်ဆိုင်ပါသွားဟဲ့ဖဲတယ်နိနှခေါင်းမိတ်ကလေးပြင်လို့မရအောင်ငါပြင်လို့ရတယ်တွားငါမိတ်ကပြင်အောင်မယ်နေတို့မြစ်တာတွေကိုစက်တကြီးရှိအောင်ပြစ်ထားကြစမ်းဟွန်းလိုက်နာကတော့ဟဲ့နိုင်ရဲဝင်ကြီးကြွလာပါပြီကွာမနစောစီခွေးကြီးတက်နေအိုးတွေ့ရတာဝမ်းသာပါတယ်ရှင်ဝမ်းသာပါတယ်ဘလီအိမ်မထက်ဆုံးမကြီးဒီကနေ့နဲ့ခင်းပါရှင်တွေ့ရတာဝမ်းသာပါရှင်ဘလီတွေ့ရတော့ဝမ်းသာပါတယ်တမီးရဲ့နောက်ခါအရှိပေါ်မလာနဲ့နော်အမေကြညာစာကတော့ဟောဒီဖရက်နဲ့တော်ရဲဘလူးမဆိုမင်းသားလေးရဲ့မိန်းမဖြစ်ပိုင်ဝင်ရှိရတယ်ဝလာအိုးအဲ့ဒါကျမဖက်နဲ့ပေါ့ဟိုနေ့ရတယ်ရေကနေပြောတာဟဲ့ဘေးရတာငါဖက်နဲ့လားကောစီချပြီနေဟောဟိုဟဲ့ပေးတယ်လားငါရှိတာငါဟာအိုးအားနာလိုက်တာအဲ့နမနကောင်အဲ့လိုပဲနရိုင်းနေလားမသိဘူးကဲဆိုတော့စလိုက်ရအောင်ပန်းအောင်ကောင်မလေးနဲ့နေစလိုက်မယ်ဒါဖို့ရှင်ဟိုကောင်မအသိပြေတာဟုတ်ကဲ့ဟိနိုင်လားလူမလို့ဆွလိုက်မယ်တော်တယ်ဟာအိုးကျမပြောတယ်ကျမဆက်ပါလားလို့တော်ပါလို့ပြောတာလေဟာဘောစီဒီမှာတော်ပါပြီမကြည့်ဟဲ့နေရရောင်းတယ်ရောချောက်ကရင်းနဲ့ဒီလိုပွားသွားတာလားမသိဘူးမဘူးနဲ့ညို့တည်းတယောက်တော့ပါဝိုင်းလဲငါပါမခံဘူးတို့ရုပ်ဆိုးလို့ရှင်ကျမကိုပါရုပ်ဆိုးလို့ပြောနေတာပေါ့ထင်လို့ထင်အမရီးယားပြောတာပဲမခံချင်တဲ့ကျွန်တော်တော့အဲ့တကားဘောကရည်လိုက်စမ်းခင်ဗျရှစ်လို့လူမူကြီးနားမရပဲအပေါ်ကလေးပါတက်စစ်ပါလားကျမလည်းစီးလို့ရအောင်ဘယ်ကောင်မလေးပါလေဟောခြေထောက်လေးကတေးသေးလေးရဲ့ဟောသူနဲ့လိုက်လောက်မယ်သူလည်းလိုက်လောက်မယ်သူခြေထောက်ကဝဲရီပေါင်းနေလို့စစ်လို့မရဘူးရှင့်အိုးဟိုအတိတ်ပဲမရှိတာဖယ်စမ်းပါခင်ဗျခြေထောက်ကိုလည်းခင်ဗျကြည့်အောင်နူနေလားမသိဘူးငါခြေထောက်ကအနာကင်းစင်နေဟဲ့ကဲလာပါဦးမိမပြောလေးဖက်နဲ့လေးစမ်းကြည့်ပါလားဟုတ်ဒါဘောလာပြီနင်းကိုလင်းပေးစားမယ်ဆန်ကဘာကကရုံးမဲ့တုံးလိုက်မှာပေါ့ဘာပနဲ့ကြွယ်ဒီဟဲ့နောက်ကတန်ထက်လေငါဘာတဲ့လို့တရမှမသိရလို့သွားပြီကွာတိတယ်ငါတော့ရစတဲ့မိမသွားရှာပြီးတာအခုတော့လွယ်ရကြည့်ကုန်ပြီဒီဖက်နဲ့မရှိတော့ငါဘယ်လိုတော့ရမလဲကျမမနောက်တော့ဖက်တစ်ဖက်ရှိပါသေးတယ်တော်တော့ကွာမဖြစ်တဲ့နေရာကိုမပြောစမ်းပါနဲ့ငါ့ကိုအခုတော့ကိုတော့ရည်ရဲတဲ့သူဖြစ်သွားပြီပေါ့နေကန်းရလားရှိသေးပါလေဆိုတစ်ဖက်တော်ပါသေးရဲ့ပေးတဲ့ငါ့ကိုနောက်ဆုံးတော့3ရက်စတိုင်းငါမိဘဲရှာခဲ့ရတဲ့ကောင်မတွေ့ပြီငါsorry ဆရာမပြောရမင်းနောက်ဆုံးလေးရတော့ရောက်ဖြည်းဖြည်းသွားဟဲ့ကြာရက်ကိုပါစစ်သွားမယ်ဟောဖြည်းဖြည်းပါဆိုကြွကြံခဲ့ပြီဟဲ့ဟုတ်မင်းကလည်းရတာပေါ့ကွယ်ဒယ်ဒီစိတ်ပူတယ်ဖြည်းဖြည်းသွား thank you daddy ရှင်တော့အေးစိတ်သွားပဲ bye bye ဟန်ဒီမထွက်မယ်ဖြည်းချစ်တော့ bye bye ဟိုမီတွေပါနဲ့ဟိုညီမနဲ့လည်း bye bye ချိုးလေးလည်း bye bye နောက်ဝိုင်းတော့တက်ပြီးငါတို့ daddy ကိုယူပြမှာခုလို့ဆိုတော့